ရန်ကုန်တိုင်းဒလားမြို့နယ်ကစိတ်ကန်းအာနာပိုင်မြေတွေပေါ်ကကျူးကျော်တွေကိုသက်ဆိုင်ရာကအချိန်ဆောက်မပြေပဲဝင်ရောက်ဖျက်ပစ်ခဲ့ပါတယ်။အိမမမွန်ကသတင်းပေးပို့ထားတာပါ။အဲအကြမ်းဖက်ဝါလာတယ်ကျွန်တော်ဆိုင်ကိုဖျက်တယ်။ညာကြရင်လည်းဖျက်ပေးမယ်လို့ပြောတယ်။တရရတော့မဆောင်နိုင်ဘူးလား။ညတော့မဟုတ်ဘူး။အကြမ်းဖက်ဝါလာကြီး။ရန်ကုန်မြို့မှာကျူးကျော်ပြဿနာဖြစ်ပွားမှုအများဆုံးဖြစ်တဲ့ဒလားမြို့နယ်မှာသက်ဆိုင်ရာကကျူးကျော်အိမ်တွေကိုဝင်ရောက်ဖျက်သိမ်းရမှာနေထိုင်သူတွေနဲ့ပြဿနာဖြစ်ပွားနေတာပါ။ဒလားမြို့နယ်ကမကတဲ့ရွက်ကွက်နဲ့ဆက်မြေရွက်ကွက်ကမြမစိတ်ကန်းအာနာပိုင်ပေါ်မှာရှိတဲ့တရားမဝင်ကျူးကျော်တဲတွေကိုအမြန်ဆုံးဖယ်ပေးဖို့ဇန်နဝါရီ26ရက်နေ့ကသက်ဆိုင်ရာကအကြောင်းကြားထားတာကြောင့်အိမ်တွေဖျက်ပေးနေပြီမယ်။မပြီးခင်မှာပဲစိတ်ကန်းအာနာပိုင်တွေကအတင်းဝင်ဖျက်ခဲ့တယ်လို့ဆိုပါတယ်။ကျွန်တော်ဖျက်ပေးမယ်စိတ်ကန်းအာနာပိုင်မှန်တယ်သူတို့ကလည်းကျွန်တော်ကိုမြစ်တာရက်ခံတယ်ကျွန်တော်လည်းဖျက်ပေးမယ်မဖျက်ပေးတာမဟုတ်ဘူး။အဲ့တော့သူတို့ကဒီအချိန်လေးတောင်သူတို့မပေးဘဲနဲ့အကျန်းဖျက်ပြီးတော့လာဖျက်စီးသွားတာ။အဲ့ဒီရက်ကွက်ကကျူးကျော်အိမ်တွေကအစင်းစင်ပြန်လဲငှားရမ်းထားတာတွေလည်းရှိနေပြီစိတ်ကန်းအနာပိုင်ကအိမ်တွေဖျက်ရမှာတချို့အိမ်တွေကိုခြံထားခဲ့တာကြောင့်ကျူးကျော်နေထိုင်သူတွေမကြေမနက်ဖြစ်နေတာပါဦးစာထွက်ထားတာကစိတ်ကန်းအနာပိုင်လေးစာထွက်လာတာဟာကျူးကျော်တဲ့ကအကုန်ဖျက်ရှိနေကမ္ဘာကတော့ဆက်ပြီအခုဖျက်မှာတအိမ်လေးလားအကုန်လုံးဖျက်မှာလားကျူးကျော်တဲ့တွေအိမ်နဲ့ဖျက်ရင်တော့ဒါသူတို့မမှန်မကန်ဒါလုံးရက်လို့ခေါ်ရမှာမြမစိတ်ကန်းအာနာပိုင်ကကမာကတွယ်ရွက်ကွက်နဲ့ဆက်မြေရွက်ကွက်ပေါ်မှာရှိရဲကျူးကျော်အိမ်တွေကိုဖျက်ဖို့ဇန်နဝါရီ26ရက်နေ့ကစာနဲ့ညွှန်ကြားထားတာဖြစ်ပြီးဇန်နဝါရီ29ရက်နေ့မနက်မှာပဲဝင်ရောက်ဖျက်သိမ်းခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့မှာတစားတစားကြီးထွားလာတဲ့ကျူးကျော်ပြဿနာကိုအစိုးရကထိရောက်ညင်သာစွာဖြေရှင်းဖို့နဲ့တိုင်းဒေသကြီးအစိုးရကကျူးကျော်တွေကိုနေရာပြန်လည်ပေးဖို့ဆောင်ရွက်မှုတွေရှိနေပေမဲ့ထိရောက်စွာဖြေရှင်းမပေးနိုင်သေးပဲကျူးကျော်နေထိုင်မှုပြဿနာတွေရှိနေသေးပါ။ကျမအီမမမမ